Hello အားလုံးပဲမင်္ဂလာပါ Success Sharing Corner ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ခါမျှဝေပေးသွားမယ့်အကြောင်းအရာက Auto CAD ကိုမှ Basic ကို Lesson 1ကနေပြီးတော့စပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်ဒီ Auto CAD Basic Lesson ဗီဒီယိုတွေကိုတစ်ခုချင်းစီ1 2 3 4ပေါ့နော်အစင်လိုက်ကြည့်လို့ရှိရင်ဒီ Auto CAD အခြေခံသင်တန်းတစ်ခုကိုသွားတက်ရတယ်လို့ပဲပေါ့နော်သင်တန်းတစ်ခုတက်ရတယ်လို့ပဲဒီအခြေခံ Auto CAD software ကိုစပြီးတော့သုံးနည်း command တွေပေါ့နော်အလွယ်ဆုံး command တွေသုံးနည်းကနေစပြီးတော့ဒီအိမ်ပုံတွေရဲ့ plan ပုံတွေ elevation ပုံတွေsection ပုံတွေတက်တဲ့အထိကိုဗီဒီယိုလေးတစ်ခုချင်းစီနဲ့ပြပေးသွားမှာဖြစ်ပါတယ်အခုပထမအဦးဆုံးကတော့ဒီပေါ့နော်စပြီးတော့သုံးမယ်ဆိုလို့ရှိရင်မဖြစ်မနေဘာတွေကိုသိထားရမှာလဲဆိုတာလေးတွေကိုဒီဗီဒီယိုမှာပြပေးသွားမှာဖြစ်ပါတယ်အခုစပြီးသုံးမယ်ဆိုလို့ရှိရင်ကျွန်တော်တို့ Auto CAD ကိုဖွင့်မယ်ပေါ့နော် Auto CAD software လေးကိုစပြီးတော့ဖွင့်ပါမယ်ဒီမှာစဖွင့်လိုက်ပြီဆိုလို့ရှိရင်သူကတော့ဘာဖိုင်မှပွင့်မလာဘူး software ကိုပဲဖွင့်တာမလို့ဒီမှာ stat ဆိုပြီးတော့တစ်ခုရှိတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့က file ကိုအသစ်ပဲအရင်ခေါ်ပြမယ်ပေါ့နော်ရှိပြီးသား file တွေကိုမသုံးဘူးပုံမှန်အပြင်အလုပ်ထဲမှာဆိုလို့ရှိရင်တော့ရှိပြီးသား file တွေကို copy ယူပြီးတော့သုံးကြတာများတယ်အဲကြောင့်မှဒီရှိပြီးသား file ရဲ့ format တွေ dimension style တွေအကုန်လုံးကပါလာမှာပေါ့နော်ကိုကအသစ်တော့ယူသုံးကြတာနည်းပါတယ်ပေါ့နော်အဲ့ဒါကြလွယ်တယ်သူများရဲ့ format ရှိပြီးသား file ကိုယူသုံးရတာဆိုတော့လွယ်တယ်ကိုအသစ်ကနေစလုပ်မယ်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတာကိုပြပေးသွားမှာပါအခု file အသစ်ဖွင့်မယ်ဆိုလို့ရှိရင် new ပေါ့နော် new ဆိုပြီးတော့ဒီမှာဒီ file အတိုင်းမှာ drawing ဆိုပြီးတော့ DWG ဆိုပြီးတော့ဖြစ်နေတယ် open ဆိုတာလေးကိုနှိပ်ပါမယ်နှိပ်လို့ရှိရင်တော့ဒီမှာသူကပေါ့နော်ဒီအကွက်တွေပေါ်နေရပေါ့နော်အကွက်တွေပေါ်နေလို့ရှိရင်ဒီ model ဆိုတဲ့နားလေးမှာ display drawing grid ဆိုပြီး on ဖြစ်နေတယ် grid mode ဆိုပြီးတော့လဲကွင်းဆက်ကွင်းပိန်းနဲ့ F7 လို့ပြောထားတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ F7 လေးကို keyboard မှာ F7 key လေးကိုနှိပ်ပြီးတော့ပိတ်ရင်လည်းရတယ်ဒါမှမဟုတ်လို့ရှိရင်ဒီမှာအပြာလေးလင်းနေတာပေါ့နော် grid အကွက်လေးတွေနဲ့အပြာလေးလင်းနေတာအဲ့ဒါလေးကိုတစ်ချက် click နှိပ်ပြီးတော့ပိတ်လိုက်လို့ရှိရင်လည်းရပါတယ်အခုဒီကျွန်တော်တို့မြင်နေရတဲ့ screen ကတော့ AutoCAD ရဲ့ default ကတော့သူကအနက်ရောင်နဲ့ပေါ်မှာပေါ့နော်အနက်ရောင်နဲ့ပေါ်မှာဒါကကျွန်တော်ပြောင်းထားတာကြတော့ default တော့ဒီလိုအနက်ရောင်နဲ့ပေါ်မှာပေါ့နော်ပြောင်းထားတာကြတော့ဒီ video record လုပ်တဲ့အချိန်မှာscreen အနက်ရောင်နဲ့အရန်အရန်ဗီဒီယိုအရန်မှိန်နေမှာဆိုလို့ကျွန်တော်နည်းနည်းအရောင်လင်းတာလေးကိုပြောင်းထားလိုက်တာပါဒါဆိုရင်ပထမအဆုံးစပြီးတော့ဖွင့်လိုက်ပြီဆိုလို့ရှိရင်ပေါ့နော် unit နဲ့ limit နဲ့သတ်မှတ်ပေးရမယ် unit ကတော့ပိုအရေးကြီးတာပေါ့နော် unit သတ်မှတ်ပေးရမယ်ကျွန်တော်တို့ဘာ unit နဲ့ဆွဲမှာ millimeter နဲ့ဆွဲမှာလားပေလက်မနဲ့ဆွဲမှာလားဆိုပြီး unit သတ်မှတ်ပေးရမယ်အဲဆိုလို့ရှိရင်ဘာဆက်လုပ်ရမလဲဆိုတော့ command မှာ enter un ပြီးလို့ရှိရင် enter ခဏလေးကိုနှိပ်ပေးရမယ် un enter လို့နှိပ်လိုက်လို့ရှိရင် drawing unit ဆိုပြီးတော့ box လေးပေါ်လာတယ်ဒီ box လေးမှာဆိုလို့ရှိရင်ဒီမှာပေါ့နော် launch ရဲ့အောက်မှာ type ဆိုပြီးတော့ရှိတယ်ဒီမှာမြားလို့တစ်ချက်နဲ့လဲလို့ရှိရင် architecture ရရှိတယ် decimal ရှိတယ် engineer ရရှိတယ်ဒီအစုံရှိရပေါ့နော်အဲ့မှာကိုဘာကိုရွေးမလဲပေါ့နော်ကိုလိုချင်တဲ့ဥစ္စာကိုသုံးချင်တဲ့ဟာကိုရွေးပြရမယ် architecture ရဆိုလို့ရှိရင်ဒါကဘယ်လိုပေါ်မှာလဲဆိုတော့0 ပေ 0 1/16 ဒီကနမူနာပေါ့နော်ကိုလိုချင်တဲ့ပုံစံကိုဒီအောက်က precision ဆိုတဲ့အကွာမှာကြည့်လို့ရတယ် decimal ဆိုလို့ရှိရင်0.000ဆိုပြီးသမတ်ကိန်းနဲ့ပေါ်မယ် engineering ဆိုလို့ရှိရင်0 ပေ 0.000 inch ဆိုပြီးတော့ပေါ်မယ်အဲဆိုရင်ဟုတ်ပြီအခုလောဆိုကျွန်တော် engineering ရွေးမယ်ပေါ့နော်ပေလက်မနဲ့သုံးမှာဆိုရင် engineering ရွေးမယ်ရွေးပြီးတော့လို့ရှိရင် precision မှာဆိုလို့ရှိရင်0 ပေဒီနောက်မှာသမတ်အနေရတယ်အများကြီးမမြင်ချင်အောင်0 ပေ 0 လက်မကိုပဲရွေးလိုက်မယ်
ဒါဆိုလို့ရှိရင်ကျွန်တော်ဘယ်လိုမြင်ရမလဲဆိုတော့တပေ2လက်မှဆိုလို့ရှိရင်တပေ2လက်မှဆိုပြီးတော့ကွက်တိပေါ်မယ်တကယ်လို့0.0 ရွေးမယ်ဆိုလို့ရှိရင်တပေနဲ့မှာ2.0 inch တို့2.5 inch တို့အဲ့လိုမျိုးပေါ်မှာပေါ့နော်ကျွန်တော်တို့အခုလောဆယ်ဂိမ်းအပြတ်လေးကိုပဲလိုချင်တာမလို့0 ပေ0လက်မှဟိုရွေးလိုက်ပါမယ်ဒါတော့ကိုလိုချင်တာကိုကြိုက်တဲ့ style ကိုရွေးလို့ရတယ်ပေါ့နော်ပြီးလို့ရှိရင်အောက်မှာ insertion scale ဆိုပြီးတော့ဒီမှာ inch ဆိုတော့ default က inch ပါတယ်ကျွန်တော်တို့ inch အတိုင်းပဲထားပါမယ်မပြောင်းဘူးပြောင်းချင်လည်းပြောင်းလို့ရတယ်ပေါ့နော်ကို default ထားချင်တာပါထားချင်တာမီလီမီတာထားချင်တာမီတာထားချင်တာပေထားချင်တာလက်မှတ်ထားချင်တာလားကိုကြိုက်တာကိုပြောင်းလို့ရတယ်ဒီမှာတော့မပြောင်းဘူးပေါ့နော်ဒီဘက်ကကြာ degree တိုင်းလို့ရှိရင်degree ပေါ့နော်degree ကိုဘယ်လိုပြမလဲဆိုတာလေးပေါ့ angle ကိုဘယ်လိုပြမလဲဆိုတာလေးကိုရွေးပြပါမယ်ဒီအောင်တော့ကျွန်တော် default အတိုင်းပဲထားမယ်တကယ်လို့နောက်ပိုင်းကိုရဲ့ကိုလိုချင်တဲ့တခြား style ရှိတယ်ဆိုတော့မှဒီမှာပြန်လာပြီးတော့ပြောင်းမယ်ပြီးလို့ရှိရင် okay လို့နှိပ်ပေးရပါမယ်ဒါကတော့ unit သတ်မှတ်ပေးရပါဒီ drawing မှာသုံးမယ့် unit ပေါ့နော် unit ပြီးတော့လို့ရှိရင် limit သတ်မှတ်ပေးမယ် limit သတ်မှတ်ပေးဖို့အတွက်သုံးရမယ့် command က limit enter ဆိုပြီးတော့ limit သတ်မှတ်ပေးမယ်enter ခါလိုက်လို့ရှိရင်ဘာပေါ်လာမှာလဲဆိုတော့ specify lower left corner ဆိုလို့ရှိရင်ဒီ AutoCAD မှာဆိုရင်ကျွန်တော်တို့အများတန်းဒီ commands box လေးရှိတယ်ဒီ commands box လေးကိုပဲအများတန်းလိုက်ပြီးတော့ဖတ်ပြီးတော့လုတ်သွားရုံပဲပေါ့နော်အရင်ကြီးတော့မခက်ခဲဘူး specify lower left corner မှာဆိုလို့ရှိရင်ဒီမှာ 0p0 လက်မလို့ပြောနေတယ်ဟုတ်တယ်ကျွန်တော်တို့က left corner မှာ 0p0 လက်မပဲယူမှာဖြစ်တဲ့အတွက် enter လေးတစ်ချက်ထပ်နိုင်မယ်ထပ်နိုင်ပြီးလို့ရှိရင် right corner သတ်မှတ်ပေးရမယ် right corner ကိုကျွန်တော်ပထမဆုံး900ပေး keyboard ကနေ900ပေးကော်မှာ900ပေးဆိုပြီးရိုက်ထည့်မယ်ရိုက်ထည့်ပြီး enter လေးရလို့ရှိရင်ဒါကတော့ limit သတ်မှတ်ပြီးသွားပြီ limit သတ်မှတ်တာပေါ့နော်unit limit သတ်မှတ်ပြီးဆိုရင်ဒါကျွန်တော်တို့ AutoCAD 2D ပေါ့နော် 2D မှာဆိုလို့ရှိရင်ဒီမဲ့ဟိုဟာလေးပေါ့နော်xy လေး xy ဝင်ရိုးလေးရှိတယ် x ကကြတော့ horizontal တိုင်းက x ဖြစ်ပြီးတော့ vertical တိုင်းက y ဖြစ်တယ်ဒါဆိုရင်ကျွန်တော်တို့ပထမဆုံးပြမှာကတော့ဒီပေါ့နော် mouse ကိုင်တဲ့နည်းပေါ့နော် mouse ကိုင်တဲ့နည်းselection ပေးတာတွေပါတယ်အဲ့ဒါတွေကိုပြပေးပါမယ်ကျွန်တော်အခုဆိုရင်ဒါလည်း unit limit သတ်မှတ်ပြီးတော့ဒီစာလေးတွေပုံလေးတွေထည့်ထားတာပဲရှိတာပေါ့နော်တခြားဘာမှမလုပ်ရသေးဘူးဒီ file ကလည်းအဲ့ဆိုရင်ပထမဆုံးကျွန်တော်တို့ mouse ကိုပေါ့နော်ဒီမှာကျွန်တော်တို့ဒီဟိုဟာမှာပြေးနေတဲ့ screen မှာပြေးနေတဲ့ကာစာလေးရှိတယ်အဲ့ဒီကာစာလေးကိုဒီတိုင်းပဲ mouse ကိုရွှေ့နေတယ်ဆိုလို့ရှိရင်ဒီကာစာလေးကလည်းလိုက်ပြီးရွှေ့နေမယ်ပြီးလို့ရှိရင်ဆက်လက်ပေးမယ်ပေါ့နော်ဆက်လက်ပေးမယ်ဆိုလို့ရှိရင်ဘယ်ဘက် left click ကိုတစ်ချက်နှိပ်မယ်ပြီးသားလို့ရှိရင်ကိုလိုချင်တဲ့နေရာရောက်လို့ရှိရင် left click ကိုပဲနောက်ထပ်တစ်ချက်ထပ်နှိပ်မယ်အဲ့ဒါဆိုလို့ရှိရင်ဆက်လက်ပေးတာဘယ်ကနေညာကိုဆက်လက်ပေးရပါတော့ left to right selection လို့ပြောမယ်ဘယ်ကနေပြီးတော့ဘယ်မှာတစ်ချက်နှိပ်မယ်ပြီးသားလို့ရှိရင်ကိုလိုချင်တဲ့နေရာရောက်လို့ရှိရင်နောက်ထပ် left click လေးကိုတစ်ချက်ထပ်နိုင်မယ်ဒါဆိုလို့ရှိရင် mouse ရဲ့ left click ကိုသုံးပြီးတော့ selection ပေးတာပေါ့နော်နောက်ထပ် selection ပေးနည်းတစ်မျိုးကကြတော့အခုပြောခဲ့တာကဘယ်ကနေညာကိုပေးရပါတော့နောက်တစ်ခုကကြတော့ညာဘက်ကနေပြီးတော့ဘယ်ဘက်ကိုသွားတာညာဘက်မှာ click တစ်ချက်နိုင်မယ်ပြီးရင်ဘယ်ဘက်မှာပြန်ပြီးတော့နောက်ထပ် click တစ်ချက်ထပ်နိုင်မယ်ပေါ့နော်အဲ့ဆိုလို့ရှိရင်ဒါညာဘက်ကနေဘက်ဘက်ကို selection ပေးရဖြစ်ပါတယ်တခုပေါ့နော် AutoCAD ကိုမသုံးတာကြာသွားလို့ရှိရင်လွဲမှားတတ်တာကကြတော့ selection ပေးတာနဲ့ဒီ click ကိုနှိပ်ပြီးတော့ mouse ရဲ့ left click ကိုနှိပ်ပြီးတော့ drag ဆွဲသွားတာပေါ့နော်ဒီလိုမျိုး click ကိုလုံးဝမလွတ်ဖဲနဲ့ဒီလို drag ဆွဲသွားလို့ရှိရင်ဒါ selection ပေးတာမဟုတ်ဘူးပေါ့နော်ဒီလိုမျိုးဆိုလို့ရှိရင်ဒီလိုမျိုးလုံးမိတတ်တယ်ပေါ့နော် selection ပေးတာကိုလွဲမှားပြီးဒီလိုလုံးမိတတ်တယ်ဒီလိုမလုပ်ရဘူး drag မဆွဲရပါဘူး first click ချမယ်ပြီးလို့ရှိရင် second click ချရပါမယ်ဟုတ်ပြီအဲ့ဒါဆို selection ပေးမယ်ပေါ့နော် selection ပေးတဲ့နည်းတွေကဒီလိုမျိုးဒါ object လေးရှိရပေါ့နော် cycle လေး object လေးကို click left click တစ်ချက်နှိပ်လို့ရတယ် left click တစ်ချက်နှိပ် left click တစ်ချက်နှိပ်အဲ့ဒါကကြတော့
ဒါကတော့တစ်ခုချင်းစီကိုလိုက်ပြီးတော့ကိုကကောက်ပြီးတော့ pick လုပ်ပြီးတော့ပြီးတာပေါ့နော်တကယ်လို့ selection ကိုပြန်ဖြုတ်ရှင်းတယ်ဆိုလို့ရှိရင် keyboard ကနေပြီးတော့ escape ကိုနှိပ်ပြီးတော့ထွက်လို့ရတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဒါကတစ်ခုချင်းစီကောက်ပြီးပေးတဲ့ဟာပေါ့နော်နောက်တစ်နည်းကကြတော့ဘယ်ဘက်မှာ click တစ်ချက်ရှာမယ်ကိုလိုချင်တဲ့နေရာကိုသွားပြီးသွားလို့ရှိရင်ညာဘက်မှာ click တစ်ချက်ရှာလို့ရှိရင်ဒါကတော့ left to right selection ပေးတာပေါ့နော် left to right selection မှာဆိုလို့ရှိရင်ဒီ object တွေကိုအကုန်လုံးလုံအောင်လို့အုပ်ပြီးတော့ပေးရတယ်ပြီးလို့ရှိရင်သူ့ရဲ့ selection color လေးကအပြာရောင်လေးနဲ့ပေါ်တယ် selection ပြန်ဖြုတ်ရှင် SK ကိုနှိပ်ပါမယ်ပြီးရင်ဟုတ်ပြီညာဘက်ကနေပြီးတော့ဘယ်ဘက်ကိုနှိပ်မယ်နော်ညာဘက်ကနေဘယ်ဘက်ကိုပေးမယ်ဆိုလို့ရှိရင်ညာဘက်မှာ click တစ်ချက်နှိပ်မယ်ဘယ်ဘက်မှာ click တစ်ချက်ချမယ်ဒါဆိုလို့ရှိရင်အကုန်လုံးကို selection ပေးပြီးသားဖြစ်မယ်ညာဘက်ကနေဘယ်ဘက်ကိုပေးလို့ရှိရင်သူကအစိမ်းရောင်နဲ့ပေါ်တယ်ညာဘက်ကနေဘယ်ဘက်ကိုပေးတယ် left click ကိုပဲနေရနော် right click ကိုမသုံးသေးပါဘူးသူ့ရဲ့အားသာချက်ပေါ့နော်ညာနေဘယ်ကိုသုံးတဲ့အားသာချက်ကကြတော့သူကဒီ object လေးကိုနည်းနည်းလေးပဲထိလိုက်တာနဲ့ပေါ့နော်အကုန်ထိစရာမလိုနည်းနည်းထိလိုက်တာနဲ့သူကအကုန်လုံးကို select ပေးပြီးသားဖြစ်တယ်ဒါကတော့ selection ပေးနေ3နည်းပေါ့နော် left to right selection ရှိတယ် right to left selection ရှိတယ် object တစ်ခုချင်းစီကို click လုပ်ပြီးတော့ပေးတဲ့ selection ဟုတ်ပြီကျွန်တော်တို့ဒီဟာ selection ကိုပြန်ဖြုတ်ရှင်တယ်ပေါ့နော်တစ်ခုချင်းစီကိုပဲ selection ပြန်ဖြုတ်ရှင်တယ်ဆိုရင် shift နဲ့ click နဲ့တွဲနေရတယ် shift နဲ့ click နဲ့တွဲနေရတယ် shift နဲ့ဒီလိုမျိုး selection လုပ်ရင်လည်းရတယ်ကိုမကျွမ်းကျင်သေးဘူးဆိုရင်တော့ shift click နဲ့ပဲနိုင်ပေါ့နော်နောက်ပိုင်းကျွမ်းကျင်သွားရဆိုရင် shift ရဲ့right to left selection ဖြစ်ဖြစ် shift ရဲ့ left to right selection ဖြစ်ဖြစ်တွဲနေလို့ရတယ် selection ပြန်ဖြုတ်ရှင်ရင် escape ကိုနှိပ်မယ်ပြီးကျွန်တော်တို့ဒါတော့ left click ကိုသုံးတဲ့နည်းပေါ့နော် left click ကိုသုံးပြီးသားလို့ရှိရင်ဒီ mouse ရဲ့ click ကောင်က scroll wheel လေးကိုသုံးမယ်ဆိုရင် scroll wheel လေးကိုဖိပြီးတော့ခါကြတော့ဆွဲမယ်ဆိုလို့ရှိရင်ကြတော့ဒီစာမျက်နှာကိုလက်နဲ့ကင်ပြီးတော့ရွှေ့တယ်လို့ပဲပေါ့နော်အဲ့လိုမျိုး scroll wheel ကိုအဲ့လိုသုံးပြီးတော့ရွှေ့လို့ရတယ်ပြီးရင် scroll wheel ကိုဒီ zoom in zoom out ပေါ့နော်အတိုးအချက်ကိုယ့်ဘက်ကို scroll wheel လေးကိုဆွဲလာလို့ရှိရင်ကျုံသွားပြီးတော့ scroll wheel လေးကိုဒီကိုယ့်ဘက်ကိုမဟုတ်ဒီတခြားဘက်ကိုလှိမ့်လိုက်မယ်ဆိုလို့ရှိရင်တော့သူက share သွားမယ်ပေါ့နော်ဒါကတော့ scroll wheel အချုံအချက်လောက်တာပြီးတော့လို့ရှိရင်နောက်တစ်ခုကျတော့ညာ right click ပေါ့နော် right click ကိုသုံးမယ်ပေါ့နော် right mouse ရဲ့ right click ကိုသုံးမယ်ဆိုလို့ရှိရင်ဒီ object လေးတစ်ခုကို select ပေးမယ် right click နှိပ်မယ်ဆိုလို့ရှိရင်သူဒီတန်းမှာလုပ်လို့ရမယ့်ဥစ္စာတွေရှိတယ်ဥပမာ erase ပေါ့နော်ဖြတ်မယ်ဆိုလို့ရှိရင်ဒီကောင်ပြတ်သွားတယ်ဒါလို့ကမှားဖြတ်မိတယ်ဆိုလို့ရှိရင်လည်းပြန်ပြီးတော့မဖြတ်ရှင်ဘူးပေါ့နော်မဖြတ်ရှင် undo ပြန်ခေါ်လို့ရတယ် undo ပြန်ခေါ်ခြင်းနဲ့ဆိုလို့ရှိရင်ဒီအပေါ်မှာမြားလေးရှိတယ်နည်းနည်းလေး mouse လေးကြလေးရှားလိုက်လို့ရှိရင် undo ဆိုပြီးတော့သူ့ရဲ့လောက်ဆောင်ချက်လေးကိုပြထားရရှိတယ် reverse the more reset action နောက်ဆုံး action ကိုသူပြန်ပြီးတော့လုပ်မယ်ပေါ့နော်ဟုတ်ပြီအဲ့ဒီ undo လေးကိုတစ်ချက်နှိပ်လို့ရှိရင်ဒီ cycle လေးကပြန်ပေါ်လာမယ်ဒီဘက်က redo ကိုနှိပ်လို့ရှိရင်တော့ပြန်ပြီးတော့ပြတ်သွားမယ်ပေါ့နော်ဟုတ်ပြီကျွန်တော်တို့ကဖြတ်မိသွားပြီပေါ့နော်အဲ့ဒါကိုပြန်ခေါ်မယ်ဆိုလို့ရှိရင်ဒီကာကိုမနှိပ်ဖဲနဲ့control z လေးကိုနှိပ်လဲရတယ် control z ကိုနှိပ်လဲသူပြန်ပေါ်လာမယ်ပေါ့နော် undo ပဲ control z ကလည်းအတူတူပဲဒါဆိုလို့ရှိရင် selection ပေးတာရယ်ဒီ mouse 3နည်းလေးရယ် undo redo ခေါ်တာရယ်ပေါ့နော်ဒီဗီဒီယိုမှာဒါ unit limit သတ်မှတ်ပြီးသွားပြီအစား auto CAD ကိုစသုံးမယ်ဆိုလို့ရှိရင်ဘယ်ကနေစသုံးရမလဲဆိုတာကိုတော့ဒါကတော့ဒီအခြေခံအချက်လေးတွေကတော့မသိမဖြစ်ကိုသိရမယ့်အချက်လေးတွေဖြစ်ပါတယ်အားလုံးအကြံပေးချင်တာကတော့ note စာလေးနဲ့တခြား line မှာပေါ့နော်ဒီပြောသွားတဲ့အချက်လေးတွေကိုစာလေးနဲ့တခြား line မှာပြီးသွားလို့ရှိရင်တော့ဒီ lesson တွေအကုန်လုံးပြီးသွားပြီဆိုလို့ရှိရင်တော့သင်တန်းတက်စရာမလိုပဲနဲ့သင်တန်းတစ်ခုတက်ရတယ်လို့ပဲပေါ့နော်ဒီ auto CAD ကိုအခြေခံကိုပိုင်နိုင်ဆွဲတက်သွားမှာဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာဆိုလို့ရှိရင်ကျွန်တော် command သုံးတာတွေပေါ့နော် line command တို့ copy ကူးတဲ့ command မူးရွှေ့တဲ့ command လေးတွေကိုဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်အားလုံးပဲဒီ success sharing corner ကနေပြီးတော့မျှဝေပေးတဲ့ဗီဒီယိုလေးတွေကိုကြည့်ပြီးတော့
လုပ်ငန်းခွင်ထဲမှာအဆင်ပြေပြေချောချောမွေ့မွေ့နဲ့ဆောင်ရွက်နိုင်ကြပါစေရှင်အားလုံးကျေးဇူးတင်ပါတယ် thank you ပါ